ဟို Facebook လူမှုကွန်ရက်တွေမှာလဲပြင်းသက်ကအောက်ကနေမဆိုးသချင်းတွေမဆိုးတော့ဘူးလားအများကြီးပဲလာမေးကြတာချက်ပေါက်ကတမျိုးသိလား Messenger အများကြီးပဲပေါ့လို့မေးကြတော့အမလည်းငါလို့အခုဆိုလဲအမရဲ့ဒါပုံပန်းဖျားတယ်ဖျားတယ်နေတဲ့ကိစ္စလေးတွေကငကယုံဖျားကြီးဆိုလဲမှပြီးသွားပြီမမဖြစ်ချင်တဲ့ဟာတွေအောင်းပါပြီလေနော်အဲ့တော့အခုဖျားကြီးဆိုလဲပြီးသွားပြီစီဒီတည်ပြီးပြီထိတင်ဖို့ပဲရှိတော့တယ်အာပြီးပြီဗောပေါ့ပေါ့ပါပါထိတင်နေဆိုလဲမပေါ့တော့မပေါ့ဘူးနော်လာဦးမအဲ့ထိတင်မယ်နင်းလဲအမအိမ်နုပညာလုပ်ပြီးရက်အောင်မနော်ခဏဒါကြိုပြောတာလားလीအမရဲ့ဒီအနုဒီဒီဒီအခုဘာသာရေးလိုင်းမှာလဲအဲ့လိုပဲအမတရားထိုင်နေဒီလိုလေးပါရမီပါတဲ့လူကြတော့အများကြီးလှုပ်ရှားဘူးမလို့အများကြီးလည်းအထုတ်ရှားမလို့သူ့ဘာသူဒါကိုဆရာတော်ကြီးတွေဆိုမဟုတ်ဖုံဖုံနေနေတွင်ပထမ်းရွမဆန္နာဒီဘက်ကဆရာတော်ကြီးပြေမဆန္နာပထမ်းမြညာရွဆန်းဒီဘက်ကဆရာတော်ကြီးမဟာသမယတုတ်ကိုမဆန္နာရွဆန်းဒိဋ္ဌိနေဝင်ဆန်းဆိုမမတော့လीပရိတ်တွေရွတာတော့ဘယ်တော့မှဒိဋ္ဌိံဝင်မှုသိလားဘုရားရဲ့ပရိတ်တော်တွေဘာတွေကိုဆိုလို့ရှင်မမဒီဒိဋ္ဌိံဝင်ပြီးတော့လုတ်တယ်လို့မလုတ်ဘူးအဲဥမာပရိစိတ်တာတို့ဘာတို့ကံထာတွေနဲ့အဲအဲ့ဒါတော့မမဒိဋ္ဌိံဝင်တယ်အဲအဲ့ဒါမမရဲ့ကျင့်စဉ်ပေါ့အထာအဲ့ဒါလေးကဘာလဲဆိုတော့ဥမာဒီနေ့ငါမြေတားတုတ်ရွတ်မယ်ဒီနေ့ပရေကြီးဆက်တက်တုတ်လုံးရွတ်မယ်အဲဒီနေ့ဆိုရင်မဟာသမယတုတ်ပဋ္ဌံပါလေအဲဓမ္မစကြာလာအဲအဲ့လိုမျိုးပေါ့နော်အမရွတ်မယ်ဟာရင်အဲပရေတော်တွေကိုမမခွဲချလိုက်တာဒီပရေကိုဗနီရဲ့ရွတ်မယ်အဲအဲ့ဒါဥမာဒိဋ္ဌံလို့ပြောတာအဲတချို့ဆိုရင်ဘာတွေဒိဋ္ဌံတာလဲဘာတွေရွတ်တာလဲလို့မောက်မေးကြမယ်မမဗုဒ္ဓရဲ့ဒါနိပတ်တော်သူပရိတ်စာအုပ်တွေရပရိတ်တွေပဲเนาะမမကနှုတ်ကပရိတ်ပဲရွတ်တာပရိတ်ရွတ်တာဝါနာပါတယ်အဲဆိုငငယ်တွေကလင်းတလားစကားတွေစီလေးနဲ့သွားသမောနဲ့သွားဒါရဏပရိတ်ဆိုတာထောင်းနေအောင်ရွတ်တာသိရမလားအဲ့လိုမျိုးလေးအဲ့လိုပေါ့เนาะအဲ့ဒါလေးအဲ့ဒါတွေရဲ့အကျိုးပေးမှုတွေလည်းပါတာပေါ့เนาะအမြတ်တာတုပ်ဆိုတချို့ဆိုရင်ဟလားအခောက်ရည်တွေနဲ့ဒိဋ္ဌံတွေဝင်ကြတယ်ဆိုပြီးတော့မှကြားပူတယ်ပေါ့ဒါမမတစ်ခါမှအဲ့လိုအဲ့လိုတရိတ်ကိုတရိတ်တော်တွေကိုကြာအဋ္ဌာန်နဲ့မသိမတင်ဘူးမှသိလားမမမစိတ်အေးအေးချမ်းချမ်းပဲလုပ်တယ်ကိုယ့်ရဲ့ထိုင်နိုင်တဲ့လောက်ပဲလေဒါပေမဲ့ထိုင်နိုင်တယ်ဆိုလို့အမထိုင်နိုင်တဲ့တည်းမှာပါရယ်နော်ထိုင်ရင်လည်းဖျားကန်းတဲ့မှာအမအကြာကြီးကိုထိုင်ပြီးတော့ထိုင်နိုင်တဲ့တည်းမှာပါတယ်တချို့ဆိုကြာကြီးမထိုင်နိုင်ဘူးကိုယ်ဆိုအာထိုင်ခါကြရင်ရုံမာတော်မဟုတ်ဘူးမမတို့ည9နာရီကနေဝင်သွားရင်ခါကြရင်မနေ့9နာရီမှပြန်ထရမျိုးရှိရယ်နော်အဲ့ဒီမှာကတော့ကိုယ့်ကိုယ့်ကိုအပေါ်လေးသွားတဲ့ကိစ္စကိုယ့်ရဲ့အဲ့ဟာလေးရဲ့ next step ပဲရှိတယ်။အဲ့ဟာလေးရဲ့ကိုယ့်ရဲ့ဒါကိုယ့်ရဲ့အဲ့အချိန်လေးပဲထားရပေါ့နော်။အပြင်အမပြန်ထိုင်ပြန်ထိုင်အမဘာသာရေးလည်းအဲ့လိုပဲအမလုံးမယ်ဆိုစိတ်နှစ်ပြီးလုပ်တာလေ။အဲ့တော့စိတ်နှစ်ပြီးလုပ်တဲ့ခါကျတော့အမရဲ့ဘာသာရေးလိုရတဲ့အလုပ်တွေပေါ့မှာအောင်မြင်တယ်ပေါ့နော်။အမဘုရားတည်ခြင်းနဲ့ဆိုလို့ရှိရင်လည်းမမရဲ့ရှေ့ရပါရမီပါခဲ့တယ်။ဒီပဲမမရဲ့ဒီဘက်ကဆန္ဒနာအခုဒီဘက်ခက်မှာမမရဲ့ဒီအခုကြင်ကြံတဲ့ဟာနဲ့ပေါ့ပေါင်းဆက်လိုက်တဲ့ခါကျတော့အောင်မြင်တယ်ပေါ့ဒါပါပဲနော်။အမရဲ့ပေါ့မှာရှင်းရှင်းလေးပဲရှုပ်တာမရှိဘူးပေါ့နော်အဲကိုယ့်ကိုသွားနေတာပေါ့နော်ဂီတဆိုလေဂီတလို့အဲ့တော့ခင်ဗျားပြောသလိုပေါ့မမပင်မန်းတဲ့အချိန်မှာနားချလိုက်တာနားချလိုက်တော့ကိုကအရင်လေဒီဘာသာရေးလိုရတာじゃအေးစက်နဲ့လေမနေ့ကျရင်ကတစ်ချိန်ဝင်မယ်အညကိုတစ်ချိန်ဝင်မယ်မလောဘမကြည့်ဘူးမနေ့ရင်ညရင်နှစ်ချိန်ပဲလှုပ်လှုပ်တယ်ပေါ့နော်တချို့ဆိုရင်တော့တစ်ချိန်ပဲလှုပ်တယ်အမတော့နှစ်ချိန်လှုပ်တယ်ခါကျရင်မနေ့ချိန်အာယုံတစ်ချိန်အဲပြီးရင်ညဆိုရင်လူကြီးတစ်ချိန်အိတ်ချိန်နော်အိတ်ချိန်ကိုလှုပ်တာမမကျတော့ဘုရားကင်းဝင်တဲ့9နာရီလို့7နာရီလို့ no မဟုတ်ဘူးမမတို့ဘုရားကင်းတဲ့ည12နာရီ17နာရီနဲ့12နာရီကြာမှအမဝင်တာအဲအဲ့လိုမျိုးအဲဆိုမမတို့အေးကြီးပြတ်တယ်ပေါ့နော်အဲဆိုမနေ့ကျတော့မမပြန်ပြီးတော့အဲညဆိုညဆိုညနောက်တော့ပြန်ခွဲလိုက်ရတယ်မနေ့ကောညအောင်ဆိုနိုင်တော့ဘူးလေအေးကြီးပြတ်တော့အဲဆိုမနေ့ဆိုမနေ့ကိုဘယ်နေရဲဆိုအဲအဲ့ဒိဋ္ဌံမမလောက်တာအဲညဆိုရင်ညပိုင်းဆိုညဆိုညဆိုဘယ်နေရဲဆိုအဲ့လိုသွားတာပေါ့နော်မမတို့ဆို45ရက်အထိမမတော့လျှောက်လောက်တာညတွေဆိုရင်45ရက်အဲ45ရက်ဆိုတာမနေ့ပိုင်းလေးပဲခဏအိပ်ရတာလीအဲ့လိုမျိုးပေါ့နော်ဒါပါဒါတော့မမတို့ရဲ့ပုံကိုယ်ရင်းနဲ့အဲဒါပါအဲဒါတကုတ်ရဲ့နော်ပုံကိုယ်အဆောင်လျှောက်ဆိုတာရှိတယ်လीအဲ့ဒါတွေမမတို့ခဏလို့ကိုယ်အလုပ်လုပ်တဲ့အပေါ်မှာကိုယ့်ရဲ့အားထုတ်မှုအပေါ်မှာအမှုအရင်ပါရမီအမှုအရင်ပေါ်မှာမမတို့အလုပ်လုပ်သွားတာမမတို့ကိုယ်အာယုံမှာပေါပောက်တာကိုလုပ်တယ်ကိုဒီနေ့ဒီလန်းသွားမယ်ဆိုရင်မမသွားအောင်မြင်တယ်အဲကိုတခုတခုပေါ်မမဒီလန်းသွားတော့မယ်ဆိုတခုတခုအနောက်ဆက်ဖြစ်သွားပြီဆိုမှမသွားတော့ဘူးအဲ့ဒါအမှန်ပဲအဲ့ဒီလမ်းမှာတခုခုအနေရရှိတယ်ဆိုကိုစောင်းနဲ့ကတားတာပေါ့အဲ့အဲ့ဒါမျိုးတွေပေါ့ခဏခဏပြောသလိုပေါ့နော်အဲ့အဲ့ဒါလေးလေကြုံရတယ်ဆိုတော့ဒီချိန်မှာတော့မမတို့အနေနဲ့လေရန်ကိုနေတတ်သွားပြီပေါ့နော်အမှုပညာလုပ်တွေကိုလည်းကဲအခု YouTube ပေါ်မှာတချင်းလေးတွေအခုမမောင်လေးက YouTube မမရဲ့ page လေးကိုသူကဟိုတလောကမမကြီးကိုယ့်ဟာကို
page ni lu balas, so mah lu lihat apa, no, mah mah siapa ni? Eh, Susan, yang kau yau ni ada lah, so, yang kau yau ni ada, ai sih mah, ke lau la la la, tercium ni ngaji yang la ni, tercium ni ngaji mana ni, so lu dok, hey, macam ni belu ngaji mana ni, no, so gua le, tu mih orang ini mih lu cuma gua mina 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 ngaji, eh, belum le ni tercium sudah yo, gua suruh ni dek, tercium sudah yo ngaji cium ni dek so. Anak ujian yang ema, ujian tapi nolu, po outdoor ni lembut apa, bukan bema, macam yang cium no, abian le tapi luri le tapi luri jari le tapi yang cium, bima tuan cium lo, tapi bima senjena bema macam cium lo, tapi yang orang tapi bima pung ni dah lo, ini apa ni dah lo dah, alu ni lo ujian, lazam aye, ngah ini lazam tu, tu tenun le ema siapa, koi dia tu tercium ni dah li dah li, dia jadi bapa mama pung dah macam, kemana dia terlalu ni, ema dulu ni lambi, ali ni, emi ni, ben ni lambi je. Hei, gua, ayo, lawan lawan no. Tapi le, tu baru saya tu tu lawan saja. Ada lihat aku mah saya bukan cipta awak. Eh, ada lihat, macam mana benar benar YouTube awak macam dalam video kajian api awak no. Hei, lu, now, amaya di Facebook, lumbu kau ni ada malay. Video kajian agak ni masuk, tapi ni masuk rawula, nyai we lah meja lah. Cepat gua demi uti lah, macam nyai we lu meja lah malay. Ngah lu, aku soalnya amaya dah papa. Piade ni dek kisah liria, negarung piade sulam mabiwa bi, mabiat sini hari awam mabi lina, ayo aku piade sulam biwa bi ziri ite bibi, tite mubeh siro le, ah bibi bo, papa papa, tite ni soalan mabo ramu bohong no, lau ma, ay tite mubeh ni le, ma ay nubi jalur dijaya awam no kena, dah cobi orang ali, susah nak rompi aku awam ini semua cobi mati la, agak jangan kuat, tite mubeh ni le, ma ye dah, ma lu lu awam ali udah mula no, asro. Lau tu, terus jiji mama orang lau melu senarai ramah. Ti lah siapa cek ni lah, ti lah. Alu mibo, ada lemas senarai ame. Ti lah siapa no, di kah bibi mama no, ti lah. Alu bawa no, aku sega ta ini soalim mae bawa ma, paham le kumlu cenau no di. Nampakku mae di nubinya alu bo di cehi mabo. Ngezi ano, wadana pare ya ni bibo, di lencang bawa jauh pare bawa ma mama ya dah beri ya dana alu pih pare. Kau balu kan si yang kan, mana si lem yang dah buli, papa belum dah buli. Kau yang pergi itu nak luka, anu pinya, tetapi senti sojen luk, tapi senjir eh, ada alat di lah, di tetapi solu yang pasang tu, belum senjir hal eh, alu li, so di yang jari, wujung ini di depan ni umar wata, luar ali, yang luar dia di lah, bah, miao bah, mana tu, luar dia miao luka bibi, kenapa dia tu luka, mahu beri bibi macam orang miao jauh, no, no, mama yang pergi saya muzam, mama yang terkay malay, mama jah ke ali. Nyai bo, no? Ya kira itu, masa tu terima ilu dekani lu ya, no? No, ma lu biar dah nyai. Dah ya, ku nak buat bama li, no? Dia dia we ku ye nang buat tanti aku bapa ma. Aduh, tawa, dah dia lu biar we no lihat deh. Siaro jiri soin, mama aku di baca. Siaro jiri, napa tumba soin nama depan ni depan, mama aku semua ram tu. Pembawaan depan solusi, lu lu, jika awak memang teruk tua. Lubi daria ni nampu aja, lagam apa sih bu? Eh, lumiu ko, tempe le siaroi ni, tonton le siaroi le si le, nampu sih galai, nampu lu dah wah nampu bawi dah so jauh siam lo. Oh, di belakang jauh le, hey, tante ya tu dua piano, nampu ni tante ya masih sih ne, tidak, lu le so bahal, nampu apa bahaya jenol le, ni ber, bahama melu jenali, di bawah di kan nama tapi ni tua bah tante ya masih yang lu ne, bahama le jizat di bawah lu ne, tua kuaku atau sura. Alu mew ko semua le siaroi le si le, mami aku tu mian apa dah ia lebih orang cepat ni, malu ko siaroi ni deh si ya jadi duji tu mami lebih mak ko lu nak tang lain deh, piye mami apa ni semua beri berak aku ko lu cene ko nai ne halau mami lu dah bo na, alu di bo mami mami ni dah tahu ni, tapi le tapi atau pun lu le, la atau ye le mene bu, la macam mana le macam je mana le mene bu bo na, tuah tu ni semua beri berak tuah tu tuan tuan ni ame, pemandi tuan ni ame, mana? Air tua mah, luar senpi mali. Aku suruh mah bosu le. Tanda nanti pe, ngah nanti pe pilih ni, dia malah jia le. Air tu, aku tengok tu cenglu tu, aku balik tu lah, mali. Kau suka dia tu cenglu tu lah. Aku lu, tengah jalan luar biasa lah, mana? Oh lu, cuma balik ni lu. Tanda nanti se, ya tanda se, tu cenglu tu mana? Aku tengok tu cenglu tu lori, kau jalan kau leh suka lori. In lu kuat lu lu pilih ni bi lu kuat pe ada na tu pe lu pilih ni tu pe bono, pada ni aje ngapa lu kau kaya amle tu lu pilih ni lu disolat pilih lu cina ni, jangan sobi je na wah dah wah pe. Siapa ni? Nampak tak?
အမဓမ္မဒေသချင်းနေအများကြီးပဲလीအများကြီးပဲအမတီးထားတာလीပုတ်၄၅60 80တိရှိတယ်အဲ့ဒါတွေဆိုလို့ရှိရင်လည်းမအခုပြန်ပြီးတော့နည်းနည်းချင်းဆိုရတာပေါ့နော်အဲတချင်းတပုတ်ရဖို့လဲလွယ်တာမဟုတ်ဘူးလीအဲ့တော့တချင်းပြီးတချင်းဖြစ်ပြီးရောလို့လဲမတို့သတိထားရတာပေါ့ညီမလေးရဲ့အင်းအဲ့ဒါတွေဆိုရင်နောက်ပြေးသက်ရှိဦးမှာဟို YouTube ပေါ်တင်လိုက်ပြီဆိုလို့ရှိရင်ဒီသချင်းကိုဘယ်လိုလုပ်ထားတာလဲဆိုတော့ပြေးသက်ကသိလိမ့်မယ်အဲ့မှာပြေးသက်ကလည်းအဆုံးဖြတ်ပေးလိမ့်မယ်အာဒီသချင်းကို तू ဘယ်လိုလုပ်ထားတာလဲဆိုတော့ तू သိလိမ့်မယ်အစ်စ်တွေပါဟိုမဟုတ်အမ်တင်းရေးဥဖြိုတီဟအဲ့အကိုကြီးကတော့မရှိတော့ဘူးဆုံးသွားပြီအများကြီးပဲဒီအကိုကြီးကလည်းရေးပေးခဲ့တာ तू तू ရေးအမမဆိုမိုက်အိမ်ပါလေအဲ့အကိုတွေကိုတက်တက်လွတ်တွေကြွေးပြောတလားဖရားကန်းထဲမှာသူတို့ပိတ်တာမပြန်အောင်သူတို့အိမ်အောင်အဲ့မှာသူတို့စားကြနာဟုတ်ခါတဲ့မမအကုန်လုံးပြင်ဆင်ပေးတာဒီမှာပဲစားတော့ဒီဖရားကန်းထဲမှာပဲလေအဲ့တချင်းတွေကိုရေးတိလားအဲ့လိုလုပ်ခဲ့တာဒီအကိုတွေကိုအနိုင်ကျင့်တာမမဘာလဲမသိဘူးအဲ့အချိန်ကကိုပါလေးဒီအဓိဋ္ဌာန်တွေလုပ်နေတဲ့ကာလလေးအဓိဋ္ဌာန်ဒီမေတ္တာသုတ်အဓိဋ္ဌာန်တွေအဲ့ဝင်နေချိန်မှာမမစိတ်ထဲမှာအိမ်မက်မက်တဲ့အကြောင်းလေးတွေမမနားထဲမှာကြားတဲ့ဟာလေးတွေပေါ့နော်ဒါတကယ်ရှိရင်တော့တမီးနော်အဲ့ဒါလေးပေါ့နော်သူမကနလိုကတကယ်ဒါအမတို့ကကြတော့လေဒါပါဟိုဒီမှာဒီမမရဲ့ဒီအင်တာဗျူးကိုဆိုရင်ကြည့်နေကြမှာအကုန်လုံးနော်အဲဆိုတော့မမအကုန်လုံးတယ်ဖခင်ဒီပါယန္နာသုံးပါးကိစ္စဆိုယန္နာသုံးပါးကိစ္စဒီဘက်ကအဘတို့ဝိဇာကြီးလမ်းအောင်လဲဝိဇာကြီးတို့လဲမမချစ်တယ်ဘာဘိုးမင်းကောင်တို့ဘာလို့ဆိုလဲမမပါလိုက်တာပဲတိလားအဲ့မှာဆိုရင်အဘကိစ္စရဲ့အဘသမီးလေးကွာအဲဆိုလဲအဲ့မှာဆိုရင်မမတရားထိုင်နေတဲ့ချိန်လေးပိုင်းမှာထူမာကခေါင်မမာကအောင်ထူမမဲအောင်နဲ့ခေါင်ပေးမာကခေါင်ကျွေးမာကအောင်ပေးကျွေးမဲအောင်မဲအောင်နဲ့ခေါင်ပေါ့အဲ့အလေးတွေကနားထဲမှာကြောက်နေသီလားဆိုဥပြို့တမီးလေးလို့အိုက်စာသာဆိုဟဲ့ဆရာမကြီးလှုပ်စမအောင်နင်အကြမ်းမြင်နေပေါက်နေလို့အမဟုတ်တယ်လားအမဟုတ်ပြောတာဥပြို့ရဲ့တမီးကိုမနောက်ပါနဲ့အဲ့ဒါမဲ့အိုက်စာသာပါတယ်နော်တမီးကိုသီလားနောက်ကနေလာပြောတာကြားလိုက်တယ်အဲ့လေးဆိုအိုက်စာသာအဖအဲ့တချင်းနေအောင်တဲ့ခေါင်ဆန်းရှိရသေးလားအဲ့အဲ့ဒါလေးကိုသူရေးပြထားတာရှိတယ်အရင်ကောင်းမမတို့အဲ့ EMS မှာလေးမအတန်သွင်းတော့လေးရမ်းရှိရတီဝိုင်းအဖွဲ့ကြီးအကိုအောင်မြတ်တို့အဖွဲ့ကြီးဒါရောက်လာတော့လေးမပွဲပြီးပြီးတော့သီလားအများကြီးပဲအုံပြုံကပြောပွဲပြီးတော့ဟောဒီဘာလို့မလို့လဲဒီပွဲကနောက်တော့ဟေးဘေးရမှာလဲဒါလမိုင်းပွဲတွေအမဲလို့ဒါပုံကူကြီးဟိုလိုပွဲတွေပေးထားပြီးတော့ဂါရဝအဲ့လူမျိုးတွေပွဲတွေပေးပြီးတော့ဒီတချင်းကြီးလေးကိုတီးမှားလို့လမိုင်းကက်တာလည်းမတူဘူးလေလို့စမ်းကြည့်လိုက်ပါလားဆိုမှအဲ့လိုမျိုးပေါ့နော်မအဲ့လိုတွေတီးကြတာတကယ်လေးလမိုင်းကက်တယ်မဆိုအဲ့တီးဘူးတီးလုံးနေအစုံကိုလေခိုးခစ်ကမြမအတန်ကြီးမှာဒါရိုက်ကြီးဆိုသလိုဒါရိုက်ကြီးသီးသလိုအဲ့လိုတီးခိုင်းတာအမလည်းအပြင်မှာမိုက်တလုံးနဲ့လိုက်ဆိုပေးတာအရင်ပြင်မဲ့တာသီးလားသူတို့ကလည်းအဲအားတွေလည်းပြိုင်နေမှုဆိုဟိုကမှားလိုက်ဒီကမှားလိုက်နဲ့ဘယ်လိုလုပ်ပါလဲမဆန်တာတယောက်ချင်းမထက်မလဲဟမ်မလို့ရှင်မူပြိုင်နူတီးတဲ့အတန်လိုချင်တာကျမအဲ့ရလိုချင်တာပါဆိုမှသမီးကိုလုပ်ပြပါနော်သူအဲ့လိုမျိုးပြောတာသမီးကိုဆန်တော့လုပ်ပြပါနော်သူအဲ့လိုပြောတာလူကြီးတွေကြားသလားအဲ့ဆိုင်နေဆိုလဲဆိုင်ကကြတော့တခါလေးခေါ်လို့မရဘူးဆွေတို့ကလည်းဆိုင်နေပါထည့်ရင်မဆန်ဘူးလေမဆန်တော့ဒီဘက်ကဆိုင်ကိုကြတော့နောက်တည့်ရက်အဲ့လိုမျိုးပေါ့နော်မမဆိုအဲ့လိုမျိုးကြီးအဲ့လိုမျိုးကြီးပေါ့ဒါရိုက်သွင်းထားတာ ID လုံးနေတာသိလားအရင်ကောင်းတာအာအစ်စ်တင်ကျမအဲ့မှာဒီအမတော်တွေအကြောင်းတွေလည်းပါတယ်မေတော်ကြီးရှင်ဆော့ဖို့အကြောင်းတွေလည်းပါတယ်အများကြီးပဲသိလားအမလာစုံနိုင်ပါစီပဲဆူတောင်းပါကိုပါလေးကနာပုပ္ပါကိုမဖျားတဲ့တဲ့ရှိလေးလဲအမလည်းဟိုမှာအဲ့အဲ့မှာပေါ့နော်ဖျားကြီးကပြီးသွားပြီဆိုပေမဲ့အောက်ထက်ပေါ့နော်ဖျားကြီးပရဝံဆိုအမကဒီဖျားကြီးရဲ့ပရဝံကြီးကိုတစ်ပင်ပန်းမှန်နေနဲ့ဥယျင်ဖျားရဲ့ဥယျင်ပန်းမှန်ကြီးလှုပ်ချင်သေးတာလीလှုပ်ချင်တော့အဲ့အပင်တွေကိုလည်းမမပြန်ပြန်ကြည့်ရသေးတယ်တေဝါမှာကြောက်လို့လीခြံထဲမှာအပင်တွေအများကြီးပဲမဝယ်တာပြိုးပင်တွေဆိုင်ကနေဝယ်တာဆိုသိင်ရာနဲ့ချီပြီးဝယ်ရတာမမတချင်းဆိုသမ ्या ပတ်စံနေရလीအဲ့ထဲမှာအကုန်ဝယ်ရတာသိလားအပင်နေပြိုးပင်နေပန်းအိုးတွေဆိုတာလေစိုးစနာတွန်းချမ်းတာတာတွားကြည့်အိုက်ပိုးပွားမှာကိုချမ်းတာတာအကုန်ပဲအဲ့ဒါမမဆိုတချင်းဆိုလို့ရလိုက်အိုက်ကိုထည့်လိုက်အဲ့လိုလုပ်တာဒီလားတချင်းဆိုပြီးတော့ပြန်လာလိုက်အိုက်ပိုးပွားကိုလိုတာတွေဖြည့်လိုက်အဲ့လိုလုပ်တာဗီဒီယိုမှာသာသနာလေးလုပ်အောင်ပါ